ဒီကုပြီးတဲ့နောက်ကျေးဇူးတော်ရှင်အက္ခမဟာပဏိတမဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိတ္တအတိုင်းပရိသတ်သမ္ပါကျက်စာတင်နန်းတရားများကိုကျေးဇူးပြုပေးပါမယ်ကျေးဇူးမပြုခင်ပါတဲ့ဒီရဝိပဿနာတရားပွားများခြင်းအလင်းကလက်ရှိခန္ဓာမတွေ့တာနဲ့ဆိုတာရပ်ဖတ်ဖို့ဆိုကြည့်အောင်ပေါ့လက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင်းတာပဲကြောင်းကြွဲဖြင့်အမြဲမပြဝိပဿနာလေးလာခြင်းကြီးအာသိဏကဖြေကြောင်းပါမူထိုတိသူကမယူမလွဲခတိမြဲဤမိသွဲလောင်မဖြေဟုတတော်မရဖြစ်၏ပုံနိုင်ရှင်၍မေခင်တန်ဒီဒီမြဲနေအောင်မတိခင်ကရှင်စင်တောက်လျှောက်မေမပြောင်းနှင်းချွေပေါင်းယူစီနေကနီးဝဲအပြီးမုတ်ချမေခင်ရလိတ်ဧစမလျောအကြောင်းပေါ်၍မတော်တဆမမယာဥဘဝအစွန်ကမလွန်တွင်ထူးကျွန်အံလောက်နတ်ပြည်ရောက်၍အဖောက်မပြန်သောတာပန်စိတ်ဧကံဖြစ်မိအလေးဝိပဿနာပွားကြိုသည်သာသုသာသုသာသုဆရာတော်အင်ကုဒ္ဒနိကေစတုကနိပသောတာနုကတသုတ်တံကိုမိညာထားတဲ့ဣဒ္ဓထာရေကဗျာလင်္ကာဖြစ်ပါလေအဲ့မှာပါတယ်လို့ဒီလိုမိလိနာပညာတို့ဒီမှာလည်းပဲပါတယ်နောက်တစ်ခုကတော့ဒီလိုခြံနာရေးသွားတဲ့ပိတဘောပရိသမှာလည်းဒီကိစ္စတွေပါတယ်နည်းနည်းလေးတော့အကြောင်းအရာလေးနည်းနည်းပြောရတယ်ပေါ့အဲ့ဒါပါတော့ဒီနေရာတော့ဒီနေ့ဝေဒနာဥပဒနာဟောရမယ်ဝေဒနာဥပဒနာတော့ခက်ဆုံးပဲဝေဒနာဥပဒနာပါလို့ခက်ဆုံးမယ်အဲ့တော့ဒီဟာကိုလည်းထိုင်တဲ့နေရာမှာတော်တော်နဲ့သဘောပေါက်ပေါ့နော်ဒုက္ခဝေဒနာဖြစ်နေတယ်ဆိုတော့ဒုက္ခဝေဒနာကိုမကြောနိုင်ဘူးအဲ့ဒါဘာကြောင့်ဖြစ်နေတာလဲဆိုတော့ဝေဒနာဆိုတာသူကဉာဏ်ထက်မှရတာဟုတ်ဝေဒနာဆိုတာဘာလို့ဉာဏ်ထက်မှရတယ်အဲ့တော့ရှိဖို့ယူနေကတော့ရိုးရိုးလေးကရိုးရိုးလေးပါပဲဆန်းပြားပြားကြီးဟောမယ်ဆိုလည်းအများကြီးပေါ့ပြန်ထားပါတော့ဝေဒနာဆိုတဲ့သဘောတရားခန္ဓာတဲ့သဘောတရားဒီနေ့လည်းအလုပ်ပြေးထဲမှာထည့်ဟောခဲ့တယ်ပေါ့နော်အာယုံရဲ့ရတာကိုခန္ဓာတာပါလေဝေဒနာတဲ့ပူတဲ့အာယုံခန္ဓာတာဝေဒနာအေးတဲ့အာယုံညောင်းတဲ့အာယုံထုံတဲ့အာယုံကျင်းတဲ့အာယုံနားတဲ့အာယုံမြင်တဲ့အာယုံကြားတဲ့အာယုံနံတဲ့အာယုံဟောပြီးရတာအာယုံကြီးခန္ဓာတာပါလို့ဝေဒနာသူကရှင်းပါလေရခိုင်နှုန်း30ပူရင်ခန္ဓာမှုကလည်း30ပါပဲဟုတ်ပြီရခိုင်နှုန်း30ပူနေရင်ခန္ဓာမှုကလည်း30ပါဟုတ်ပြီပူတာရခိုင်နှုန်း30ဆိုရင်ခန္ဓာမှုက30ပါပူတာရခိုင်နှုန်း30ဆိုရင်ခန္ဓာမှုက30ပါဒီဆိုရုပ်ပြောင်းနိုင်ဝေဒနာပြောင်းနေတာကိုရုပ်ပြောင်းနိုင်သူကရုပ်ပေါ်မှာစိတ်မိတာရုပ်ပေါ်မှာစိတ်ပေါ်မှာဝေဒနာမိတာပေါ့ရုပ်ပေါ်မှာစိတ်ပေါ်မှာရုပ်ပြောင်းနိုင်စိတ်လိုက်ပြောင်းနိုင်စိတ်ပြောင်းနိုင်သဘောပေါက်တယ်နော်ရုပ်ပြည့်ရင်စိတ်လည်းပြည့်ဝေဒနာလည်းပြည့်ရုပ်ပြည့်ရင်ဟုတ်ပြီဖြည့်တူသဘောပေါက်တယ်ပေါ့နော်အဲ့ဒီသဘောလေးရှိတယ်အဲ့တော့ညို့ညို့ဝေဒနာနုပဒနာရှုပွားနေပြောကြည့်အောင်ပေါ့လောရောတဲ့ခန္ဓာနေရတဲ့ဝေနာလေးကိုအနုကအမြဲတမ်းအစင်တသိုက်ပဒနာဉာဏ်နဲ့မြင်အောင်ကြည့်နေတာကိုပဲဝေနာနုပဒနာတတိပဋ္ဌာန်အဲဒီမှာအပြင်းစေတဲ့6ရောက်တဲ့အပြင်းစေဥပိ္ပခာဝေဒနာမျိုးလုံးမှာပေါ်တည်တဲ့ဥပိ္ပခာဝေဒနာဥပိ္ပခာဝေဒနာနာမှာပေါ်တည်ဥပိ္ပခာဝေဒနာနှာခေါင်းမှာပေါ်တည်ဥပိ္ပခာဝေဒနာ
ဒုက္ခဝေဒနာကိုမာဘောတိဒုက္ခဝေဒနာကိုမာဘောတိဥပိ္ပခာ၄ပါးဒုက္ခတစ်ပါးဒုက္ခတစ်ပါးပေါ့ဟုတ်ပြီသူကစာလို့ရေးထားတာကိုအဲ့တော့မျက်လုံးမှာပေါ်တော့ဥပိ္ပခာဝေဒနာနားမှာပေါ်တော့ဥပိ္ပခာဝေဒနာနှာခေါင်းမှာပေါ်တော့လျှာမှာပေါ်တော့ကိုယ်မှာပေါ်တော့ဒုက္ခဝေဒနာကိုယ်မှာပေါ်တော့ဒုက္ခဝေဒနာလို့မို့လားဟုတ်ပြီသူကမျက်လုံးပေါ်ရဲဆိုတော့မျက်လုံးဆိုတာဝမ်းပတ်ရဲ့တွင်လာအပြင်ဘက်ဒါကြောင့်အပြင်အမြဲတမ်းပေါ်ပါဉာဏ်စိတ်ပေါ်မှဥပိ္ပခာဝေဒနာဥပိ္ပခာတက္ကတံသက္ခုဝိညာဏတတ္ထံဒီလိုမို့လားဟုတ်ပြီဆိုတော့သူကအခါတည်းမှပေါ်ရင်တခြားလားဧည့်တယ်လားအဲ့ဒီပဲဒီတိုင်းပဲနားမှာပေါ်တာလဲအပြင်ပဲပဲနှာခေါင်းမှာပေါ်တာလဲပြင်ပါဘူး။ဘယ်မှာပေါ်တာလဲပြင်ပါဘူး။သူကအမြဲတမ်းပေါ်ပါမလားပေါ်ပါဘူး။ဟုတ်ပြီကြားစိတ်ပေါ်မှာပေါ်မှာနာစိတ်ပေါ်မှာပေါ်ပါဘူး။သားစိတ်ပေါ်မှာပေါ်ပါဘူး။တခါတည်းမှဧည့်တယ်ပဲပေါ်နော်။ဒုက္ခဝေဒနာကိုမှာပေါ်တယ်ဆိုတော့အပြင်မှာပဲ။သူကအမြဲတမ်းပေါ်ပါမလားပေါ်ပါဘူး။တခါတည်းမှပေါ်တော့ဧည့်တယ်ပဲပေါ့။ဒုက္ခဝေဒနာလဲကိုမှာပေါ်တာဒုက္ခဝေဒနာအပြင်ဘက်ပေါ်အမြဲတမ်းပေါ်ပါမလားတခါတရံမပေါ်ရင်သူလဲပါတော့ဧည့်သည်ပဲတဲ့မှတ်တာတော့ဒုက္ခဝေဒနာတွေကကိုယ်မှာပေါ်တာတဲ့ကိုယ်ဆင်းရဲနေတာပေါ့ဟုတ်ပြီနောက်ကဗာတဲ့ဆိုတော့အတွင်းဧည့်သည်3ယောက်အတွင်းဧည့်ပေါ်ပြီဘယ်လိုလဲတော့သောမနတဝေဒနာစိတ်မှာပေါ်သည်သောမနတဝေဒနာစိတ်မှာပေါ်သည်ဥပိ္ပခာဝေဒနာစိတ်မှာပေါ်သည်အပြာရောင်ကဥပိ္ပခာနော်အပြာရောင်ကမယောင်ကဒီမှာဒုက္ခဒီမှာသောမနတပေါ်နော်ဒုက္ခနဲ့သောမနတဒုက္ခနဲ့အစိမ့်ရောင်ကဒောမနတပေါ်နော်ဒုက္ခနဲ့ဒောမနတဒုက္ခနဲ့ဟုတ်ပြီဒုက္ခကကိုယ်ဆင်းရဲတာဒောမနတကစိတ်ဆင်းရဲတာပေါ့ဒုက္ခနဲ့ဒုက္ခကကိုချမ်းသာတာသောမနတကစိတ်ချမ်းသာတာကိုလည်းချမ်းသာတယ်စိတ်လည်းချမ်းသာတယ်တဲ့အဲ့လိုနေလေပေါ့သောမနတဝေဒနာစိတ်မှာပေါ်သည်သောမနတဝေဒနာဥပိ္ပခာဝေဒနာအပြာရောင်လေးကဘာဝေဒနာပန်းရောင်လေးကဒုက္ခနဲ့သောမနတအစိတ်ရောင်ကဒုက္ခနဲ့သောမနတဟုတ်ပြီနောက်တစ်ခါလာပြီအဲ့ဒါအတွင်းဆိုတော့ဒါစိတ်နှလုံးသားမှာပေါ်တာနော်နှလုံးသားမှာပေါ်တော့သူအတွင်းပေါ်အမြဲတမ်းပေါ်ပါမလားဝန္တာယင်သောမနတဝန္တာယင်ဝန္နေယင်ဝန္တာရာလည်းမဟုတ်ဝန္နေတာလည်းမဟုတ်ယင်ဥပိ္ပခာသဘောပေါ်ရလားဟုတ်ပြီဝန္တာတယ်ဝမ်းမြောက်တယ်သူပဲပေါ်နော်နောက်ကအေရှင်၃ယောက်အေရှင်သာယေသမီးရေစီဝါရေမှစ၍အယယဆင်ပြေတဲ့အခါထွက်လေဝင်လေကိုသောမနတဝေနာနဲ့ရှူဆိုင်နေတယ်သောမနတဝေနာနဲ့သာယေသမီးရေစီဝါရေမှစ၍အယယဆင်ပြေတဲ့အခါထွက်လေဝင်လေကိုသောမနတဝေနာနဲ့ပုဗ္ဗီသာသမီးတွေကလည်းကိုယ်စကားနားထောင်နေတဲ့ဝင်ဝင်လေးကလည်းကောင်းနေတဲ့ကျမရေလည်းကောင်းနေဆိုတော့တက်ရှူရတာပါလို့ဝမ်းတန်နေတာပေါ့ဟုတ်ပြီ။သာယေသမီးရေစီဝါရေမှစ၍အယက်ရအစင်မပြေတဲ့ခါထွက်လေဝင်တွေကိုဒေါမနတဝေနာနဲ့ရှူဆိုင်နေတယ်တဲ့။ထွက်လေဝင်တွေကိုသာသမီးတွေကလည်းကိုယ်စကားနားမထောင်ဝင်ငွေရလည်းမကောင်းကျမကြီးရလည်းလက်ရှူရတာပါမောသလိုလိုကြက်သလိုလိုဒေါမနတဝေနာပေါ့။တခါတခါဝမ်းတာရာလည်းမဟုတ်ဝမ်းနေတာလည်းမဟုတ်အလိုက်တင်ရှူတာကိုမရှိဘူးလားရှိပါဘူးအချလာဥပိ္ပခာဝေနာလားဟုတ်ပြီသူကတော့ထွက်လေဝင်နေတဲ့အတူဖြစ်တဲ့သောမနတရဲ့သောမနတရဲ့ဥပိ္ပခာတခြားလားအင်းရှင်လားအင်းရှင်ပဲနေရောက်ဟုတ်ပြီဆိုရတော့ကြည်တာအရာကိုတခြားကြည်တာကြည်တာဆိုတော့အပြင်ရဲ့ဆေက6ယောက်အတွင်းဆေက6နဲ့3နဲ့ပေါင်း9နဲ့အင်းရှင်3ယောက်နဲ့ပေါင်းဝေနာနုပါရှုရမယ်ဝေနာပေါင်း12မျိုးတဲ့ရှုရမယ်ဝေနာပေါင်း12မျိုး12မျိုးလုံးတစ်ပြိုင်တည်းပေါ်ပါမလားတဲ့ဝေဒနာပဲရှုရမှာပေါ့ဘာပဲရှုရမလဲရှုရင်ဘာသာရှုအေရှင်ကသာရှုဘာသာရှုအေရှင်ကသာရှု
အတက်ကျူကဒီနေရာမှာနည်းနည်းရှင်းပြလိုက်အောင်မယ်။ဒါကြတော့ဝေနာက၃မျိုးရှိတယ်ပေါ့။ဒုက္ခရဲ့ဒုက္ခရဲ့ဥပေက္ခရဲ့တဲ့။ဒုက္ခရဲ့ဝေနာ၃မျိုးပေါ့။ဒါကြတော့ဝေနာ၅မျိုးရှိတယ်တဲ့။ဘယ်လိုကြီးရတော့ဒုက္ခရဲ့သောမနတရဲ့ဒုက္ခရဲ့သောမနတရဲ့ဥပေက္ခရဲ့၄မျိုးပါလေ။ဒုက္ခရဲ့သောမနတရဲ့ဒုက္ခရဲ့ဥပေက္ခရဲ့ဘယ်လိုမျိုးလို့အဲဒုက္ခနဲ့သမဏတပေါင်းဒုက္ခနဲ့သမဏတပေါင်းရင်ဝေဒနာ၃မျိုးဒုက္ခနဲ့သမဏတနဲ့ပေါင်းဒုက္ခနဲ့ဝေဒနာဘယ်နှမျိုးလို့ခွဲရင်၅မျိုးပေါင်းရင်ဟုတ်ပြီအဲ့တော့အေရှင်ကစားရှုတဲ့အသက်ရှူရတာကောင်းနေဆိုတဲ့ချမ်းသာတယ်ဆိုတဲ့ခံစားမှုဒုက္ခဝေဒနာလေးကိုဖြစ်ပြရှုရမှာပေါ့ဒုက္ခဝေဒနာလေးကိုအသက်ရှူရတာကောင်းတဲ့ချမ်းသာတဲ့ခန္ဓာမူလေးကိုပါတော့ဖြစ်ပြသဘောပေါက်တယ်နော်အသက်ရှူရတာချမ်းသာတဲ့ခန္ဓာမူလေးကိုပါတော့မလို့ချမ်းသာတဲ့ခန္ဓာမူလေးဖြစ်ပြီးတော့ပြင်နာကိုဉာဏ်သိဉာဏ်မျက်လုံးနဲ့ကြည့်ရှုပေးရမှာပေါ့အဲ့တော့ကြည့်ရှုပြီးတော့ခန္ဓာကြရရှင်အသက်ရှူရတာမောတဲ့ကြက်တယ်ဆိုဆင်းရဲတဲ့ပါတော့ခန္ဓာမူဒုက္ခဝေဒနာလေးကိုလည်းပါတော့ဖြစ်ပြရှုဒါကလည်းအသက်ရှူရတာမောတာလည်းမဟုတ်ကြက်တာလည်းမဟုတ်မှန်လားချမ်းသာတာလည်းမဟုတ်ရှင်းရတယ်မဟုတ်တယ်ဥပေက္ခဝေဒနာလေးကိုပါတော့ဒါပါအိမ်ရှင်ကိုရှုနေတာမရှုရတော့ရှုနေတော့နေရောရဒုက္ခဝေဒနာလေးပေါ်မယ်ပေါ့ပေါ်လာတော့တခြားလားဧည့်သေးလားအတွင်းသေးလားပြည့်သေးလားဒါဆိုအိမ်ရှင်တက်ရဲ့ဧည့်သေးဥသာပေးရှုရှင်းရတဲ့ခန္ဓာမှုလေးကိုဖြစ်ပြရှုရှင်းရတဲ့ခန္ဓာမှုလေးကိုကိုယ်မပေါ်တာနော်သူကမပေါ်တော့ဘူးဆိုရင်ဧည့်သေးပြန်သွားပြီအိမ်ရှင်ပြန်ရှုအပြန်ရှုရှုနေတော့သာသမီစရန်သာမွေအောင်းနေဆိုတဲ့တန်လေးတရားထိုင်ရင်းနဲ့ကြားတယ်ပေါ့သာသမီစရန်သာမွေအောင်းနေဆိုတဲ့တန်လေးမကြားဘူးလားကြားတော့ဝမ်းမသာဘူးလားဟောသူအရပါတော့ဧည့်သည်လာပြီပေါ့ဧည့်သည်မလာဘူးလားဘာဧည့်သည်အတွင်းစေဝမ်းမြောက်တဲ့ခံစားမှုလေးကိုဖြည့်ပြည့်ရှုမနောတဲ့ခန္ဓာမှုလေးကိုမနောတဲ့ခန္ဓာမပေါ်တော့ဘူးဆိုရင်ဧည့်သည်ပြန်သွားပြီအိမ်ရှင်ပြန်ရှုသဘောပေါက်ရဲ့လားဟုတ်ပြီဒီနေရာမှာတဲ့ဒီဇင်းတို့တင်းယူမှရှိတယ်စိတ်ထောင်းတော့ကိုကြည်ဘာလို့စိတ်ထောင်းတော့ဟုတ်ပြီရွှေရီတို့စိတ်ထောင်းတော့ကိုကြည်ဆိုတာခန္ဓာကိုယ်ဆိုတာယုတ်ဆိုတာမတိတတ်ဘူးပေါ့မတိတတ်တာယုတ်တိတတ်တာနာမတိတတ်တာတိတတ်တာဟောယုတ်ကြီးကညောင်းလို့ညောင်းမှမသိဘူးနာလို့ထုံလို့ကျင်လို့စိတ်ကတိနာမလားဒါဆိုရင်စိတ်ကပလိနာပေါ့ဘာပလိနာစိတ်ကပလိနာမလားယုတ်ကဘာမှညောင်းလို့ညောင်းမှနာလို့ပါသည်ဟုတ်ပြီရုပ်ဆိုတာကြောက်တုံးကြီးလိုပဲသေတုံးကြီးလိုပဲနင်းလို့လည်းနင်းမှပါသည်သဘောပေါက်ရလားအားကြောင့်ရောရောစိတ်ထောင်းတော့ကိုကြီးတဲ့ကိုလည်းဆင်းရဲတယ်စိတ်လည်းဆင်းရဲတယ်ကိုလည်းကိုလည်းဟုတ်ပြီစိတ်ဆင်းရဲလို့ပို့ပြီးဆိုတာစိတ်ဆင်းရဲလို့သဘောပေါက်ရလားဟုတ်ပြီဒါကိုယ်မှာဒုက္ခဝမ်းထဲမှာသောမနတာမှန်လားဆင်းရဲစိတ်တွေပေါ်နေတော့ယောဂီတို့ကိုယ်စိတ်ကလည်းဆင်းရဲကိုယ်ကလည်းဆင်းရဲနေမလားအဲ့ဒါကိုပါတော့စိတ်ထောင်းတော့မယုံရင်ယောဂီတို့လောကမှာပစ္စည်းပစ္စည်းပြည့်စုံနေချမ်းသာတယ်တိုက်နေတာနဲ့ကားနဲ့စိတ်နဲ့ချွေနေနော်ဈေးဆိုင်နဲ့ကားနဲ့အကုန်ပြည့်စုံလို့ရှိတယ်တဲ့ရှိနေရနေပြီးတော့မိမိရဲ့အမျိုးသားမှန်လားအိမ်တော်ကြီးတစ္ဆာကင်းမခဲ့တော့အဲ့ဒီမျိုးသမီးတည်ယူဘွားကိုဖြစ်နေမလားပိန်ချုံးနေမလားပြန်ပါကြပါလေစိတ်ထောင်းတော့သဘောပေါက်ရဲ့လားစိတ်ထောင်းတော့ဥမာပြောပြတာနော်သဘောပေါက်တယ်နော်ဟုတ်ပြီစိတ်ကအဓိကပဲဘာအဓိကလဲဟုတ်ပြီရောဤတို့တိုက်နေတာနဲ့ကားနဲ့မနေရရင်အိမ်ပုတ်ကလေးတဲ့နေလဲစိတ်ကချမ်းသာရင်ကိုရပါတော့မှန်လားစိတ်ပြိုတော့ကိုနုတဲ့ပါတယ်တော့စိတ်ရနိုင်ရင်ကိုယ်လည်းကိုယ်မှာဒုက္ခဝမ်းထဲမှာသမဏတ္တ
ကိုယ်ပေါ်မှာဒုက္ခဘာနဲ့မှကိုယ်လည်းချမ်းသာသိတယ်ညတော့ဉာဏ်စိတ်ပေါ်နေဉာဏ်စိတ်ဒီသုံးသပ်တော့ဝင်ချင်တယ်ပေါ့ဉာဏ်စိတ်ပေါ်ရင်စိတ်လည်းချမ်းသာမယ်ကိုယ်လည်းစိတ်ပြို့တော့တရားမိနေညောင်းတော့ခဲ့တာမလာဘူးလားဟုတ်ပြီဒါကြောင့်စိတ်ပြို့တော့ပါတော့ဉာဏ်စိတ်လေးပေါ်ရင်ပြို့ပြီးတော့ပါတော့နှုတ်နေမှာပဲမှန်ရလားဘာနဲ့မှာတရားမလို့မကျင့်တဲ့ဒေါမနတဝေဒနာဆိုရင်ကိုယ်ကမှဒုက္ခဖြစ်သွားမှာမှန်လားစိတ်ထောင်းတော့ကိုယ်လည်းဆင်းရဲစိတ်လည်းကိုယ်လည်းချမ်းသာစိတ်လည်းချမ်းသာဉာဏ်စိတ်ပေါ်ရင်ပေါ့သဘောပေါက်လားဉာဏ်စိတ်မပေါ်ရင်ကိုယ်လည်းဆင်းရဲဉာဏ်စိတ်ပေါ်ရင်ကိုယ်လည်းချမ်းသာသဘောပေါက်ရဲ့လားဟုတ်ပြီဒါဝေဒနာကြောင့်တင်ပြတာပေါ့နော်ပြည့်စုံရင်ရောဤတို့နည်းနည်းလေးပြောကြည့်အောင်ဟာဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာတဲ့ဒါနာ၃မျိုးပေါ့ဒုက္ခဝေဒနာတဲ့ဟာဒုက္ခဝေဒနာဒုက္ခဝေဒနာကဖြစ်ပြီးတော့ဖြစ်လဲဖြစ်တယ်ပြက်လဲဖြစ်တော့တော့ရှိတာပေါ့ဖြစ်တော့ရှိရင်ချမ်းသာမှာပေါ့ပြက်သွားရင်ရှိသေးလားဒုက္ခပေါ့ဒုက္ခဝေဒနာလည်းဖြစ်တော့ကဒုက္ခပြက်သွားရင်ဒုက္ခဖြစ်တော့ကပြက်သွားရင်ဒုက္ခဝေဒနာတွေလည်းဖြစ်လဲဖြစ်တယ်ပြည့်လဲဖြစ်တော့ကရှိတယ်မလားဖြစ်တော့ကဒုက္ခပြည့်သွားရင်ဒုက္ခဖြစ်တော့ကပြည့်သွားရင်ဒုက္ခဒါရင်ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဘယ်ဝေဒနာသဘောကျကြကောင်းတော့ဖြစ်တော့ကဒုက္ခနော်ပြည့်သွားရင်ဖြစ်တော့ကပြည့်သွားရင်သဘောပေါ်ရလားကျတော့ဉာဏ်စိတ်ပေါ်ရင်တော့ချမ်းသာနေမှာနော်ဟုတ်ပြီဒါဥပိ္ပခဝင်ကြတော့ဒီကြတော့သူကဖြစ်တာပြတာနဲ့မတိုင်းတော့ဘူးဗျသိရင်ဒုက္ခမသိရင်ဒုက္ခသိရင်မသိရင်ဒုက္ခသိရင်မသိရင်ဒုက္ခရေသိရင်ဒုက္ခတော့ရောရီတော့ဟောဉဏ်စိတ်ပေါ်ရင်ခြေနေဖို့ချမ်းသာမှာဉဏ်စိတ်ပေါ်ရင်ခြေနေဖို့ပါတော့သဘောပေါ်ရလားဟုတ်ပြီဉာဏ်စိတ်ဒီဒုက္ခဝေဒနာနဲ့ဘယ်တော့မှတွဲပေါ်ရုံထုံးတာမရှိရှိရလားဉာဏ်စိတ်နဲ့ဒုက္ခဝေဒနာတွဲပေါ်ထုံးတာရှိရလားဉာဏ်စိတ်ပေါ်နေရင်သောမနတရင်လည်းဖြစ်ရမယ်ဥပိ္ပခာရင်လည်းဖြစ်ရမယ်ပေါ့ဉာဏ်စိတ်ပေါ်ရင်သောမနတရင်လည်းဖြစ်ရမယ်ဥပိ္ပခာရင်လည်းဉာဏ်ဥစဉ်မှာသောမနတဉာဏ်ဥစဉ်မှာဉာဏ်ရင်သွားရင်ဥပိ္ပခာရောရည်တို့အဲ့ရထိုင်မှမရလာရင်ရောရီတို့မေဝင်ကြည့်အဲ့စီးဝါရှာတယ်ဗရမငွေတသိန်းရတယ်တခါမှမရဘူးပေါ့ဒီမှာငွေတသိန်းရတယ်ဆိုရင်ဝမ်းမသာဘူးလားဟောနောက်ရက်လည်းတသိန်းရမယ်နောက်ရက်လည်းနောက်ရက်လည်းနောက်ရက်လည်းရပါများတော့ပါတော့ဝမ်းမသာတော့ရိုးသွားပြီသဘောပေါက်ရလားဒီလိုဖြစ်သွားတယ်မလားဥပိ္ပခါဖြစ်သွားပြီမလားဟုတ်ပြီစရကလာတော့ပါတော့ဝမ်းသာတယ်ခဏနဲ့ရနေတော့ပါတော့ဥပိ္ပခာဖြစ်တယ်မို့လားရင့်သွားပြီပေါ့ဟုတ်ပြီသံမွေးလေးတစ်ခါအောင်တော့ပါလို့ဟုတ်နောက်တစ်ခါအောင်တော့လဲခဏခဏအောင်နေရိုးသွားတယ်မို့လားသဘောပေါက်တယ်နော်အဲ့ဒီသဘောပါပဲရောရီတို့အဲ့ဒါကဝေဒနာဆိုတာတဲ့ဉာဏ်ထက်မှရတယ်ကြာရှည်ထိုင်းလာမှသဘောပေါက်သွားပြီဆိုရင်ဟောဒါဟုတ်ပါလားလို့ခေါင်းညိမှာဖြစ်ပါတယ်အဲ့လိုမို့လို့ရတော့ဒါရှုွက်တင်မတန်ခဲ့တယ်ရှုွက်ဆိုတော့ယောဂီတို့ဒါတော့ရှုဝင်ရှုနေတော့တင်ပြပြပါပြီအောက်မှာမှတ်ချက်ကလေးရှိသေးတယ်မှတ်ချက်ကအောက်မှာအောက်မှာတကပြင်းထဲမှာဘာပါလဲလို့ဆိုတော့သူကဝေနာဆိုတာဖတ်တာပေါ်တိုင်းဝေနာပေါ်တာလေဖတ်တာပေါ်တိုင်းစိတ်ပေါ်တိုင်းဝေနာပေါ်တယ်ဖတ်တာပေါ်တိုင်းလည်းစိတ်ပေါ်တိုင်းလည်းဝေနာကိနေချင်းရှိပါမလားဝေနာနေတာရှိတယ်နော်ဝေနာဒုက္ခမို့ရင်ဒုက္ခဒုက္ခမို့ရင်ဝေနာကိနေချင်းရှိပါမလားအဲတချို့ဘွားကြီးတွေပြောနေတယ်ငါတော့ဒူးလေးနာဝေနာလေးတော့ကတ်လာပြီရဲ့ဒူးနာလို့ဝေနာလေးရတာပါလို့ဆိုတော့မရှိတဲ့ပုံစံပေါ့ဝေနာမရှိသေးမှာပဲဝေနာမရှိရင်သဘောပေါက်ရဲ့လားဟုတ်ပြီတချို့ဘွားကြီးဘွားကြီးတွေမပြောဘူးလားတပည့်တော့ဝေနာလေးတော့ပါလို့ဘောကမရှိဘူးလားသဘောပေါက်ရလားဝေနာမရှိရင်ပါတော့သေးမှာဝေနာမရှိရင်ဟုတ်ပြီဒုက္ခမို့ရင်
ဒုက္ခဒုက္ခမို့ရင်ဒုက္ခပါပေါ်မှာတဲ့အကြောင်းဝေဒနာမပေါ်တဲ့ချိန်ရှိရလားအမြဲတမ်းပေါ်တယ်တဲ့အဲ့ဒီမှာနောက်ဆုံးလေးကြည့်အောင်လေလောက်မှာပေါ့ဝေဒနာနဲ့ငာနဲ့မရောသေးရတဲ့တွေ့ရလားအဲ့ဒါလေးကိုတုံးနေတတ်တာလက်သက်လက်ခွင့်တာလေးကလိုရင်းမိမ့်မယ်ဝေဒနာနဲ့ငာနဲ့ပြောတွေ့ရလားဝေဒနာနဲ့ငာနဲ့မရောသေးရတဲ့ဟောတာကဝေဒနာပေါ့ရောတယ်ဆိုတာခံစားနေရတာဝေဒနာကိုခံစားနေရတာငါကိုယ်တိုင်ခံစားနေရတာဝေဒနာကိုငါထင်ရင်ဝေဒနာဒီငါနဲ့ရောတာပဲဝေဒနာကိုငါထင်ရင်ဝေဒနာနဲ့ငါနဲ့ရှင်းပါရှင်းရလားဝေဒနာငါထင်ရင်ဝေဒနာနဲ့ပါလို့ငါတခြားလားဒိဋ္ဌိလားဩဒိဋ္ဌိကတခြားလားကိလေသာလားဩဝေဒနာနဲ့ဘာနဲ့သွားရောကိလေသာနဲ့သွားရောတာဘာရောတော့ဟုတ်ပြီဝေဒနာကဒုက္ခသစ္စာဝေဒနာကိလေသာကသမုဒိယသစ္စာပေါ့ဒုက္ခသစ္စာနဲ့သမုဒိယသစ္စာသွားရောတာရှင်းပါရှင်းလားဟုတ်ပြီဝေဒနာငါထင်ဝေဒနာကဒုက္ခသစ္စာငါထင်တာခြားလားဒိဋ္ဌိလားဒိဋ္ဌိကဘာသစ္စာသမုဒိယသစ္စာရသရင်ဝေနာငါထင်ဝေနာနဲ့ဘာနဲ့ရောဝေနာနဲ့ဟုတ်ပြီငါတခြားလားဒိဋ္ဌိလားဒိဋ္ဌိသွားရောရင်ပယ်ကြမှာပေါ့နော်ရသရင်ယောဂီတို့ဝေနာဝေနာလို့တိတော့ဝေနာနဲ့ညာနဲ့သွားရောတယ်ဝေနာကိုဝေနာတို့တိရင်ဘာနဲ့သွားရောဟောဝေနာကဒုက္ခသစ္စာတိတဲ့ဉာဏ်ကမဂ္ဂသစ္စာဝေနာကဒီညံကဘယ်ဘာနဲ့သွားရောဒုက္ခသစ္စာနဲ့မဲကသွားရတာမို့လားဆိုရင်ဝေဒနာငါးနဲ့ရောတော့ကပရိစ္ဆသမုပ္ပါဆက်နေတာပေါ့ဘာဖြစ်လာလို့ရှင်းတော့ရှင်းရလားအယောမှသွားတာဝေဒနာနဲ့ငါးနဲ့ရောရမလားညံနဲ့ရောရမလားညံဆိုတာပြုတ်တာလားတိတာလားဝေဒနာကိုဝေဒနာလို့တိရမှာပေါ့ဝေဒနာကိုအဲ့ဒါဘာနဲ့ရောသဘောပေါ်ရလားငါနဲ့ရောမလားညံနဲ့ရောမလားဝေနာကိုငါလို့ထင်ရမလားဝေနာလို့ပဲသိရမလားသိရင်ဝေနာနဲ့ဘာနဲ့ရောညံတခြားလားမဲ့လားအဲ့လိုရှင်းရလားဟုတ်ပြီခုယောဂီယောဂီ280ရှိတယ်တဲ့ခုယောဂီ280ရှိတော့ယောဂီတို့သူထုံးနံကယောဂီတရားဆိုရင်ကျက်သားချက်မဲ့ဆိုရင်ကျက်ရှစ်ပိဋ္ဌာပဲဖြစ်တယ်။နေရာဆိုရင်16ပိဋ္ဌာပေါ့နော်။ဟုတ်ပြီ။နောက်က80ဆိုတော့ရှင်းအောင်ပါပေါ့နော်။ထပ်ပါတော့16ပိဋ္ဌာရဲ့20ပဲချက်မဲ့ထပ်ပါတော့။နေတဲ့ပဲချက်လို့ရှိရင်မလောက်တော့ဘူးတဲ့။မလောက်ရင်တစ်ခုနဲ့ရောရမယ်။ရောတော့ကျက်သားရင်ကိုကျဲတို့ကျဲငါးသီးနဲ့ရောမလားဘူးသီးနဲ့ရောမလား။ကျက်သားကိုကျဲငါးသီးနဲ့ရောမလားဘူးသီးနဲ့ရောမလားသဘောပေါ်ရလားကျဲငါးသီးနဲ့ရောတယ်ကျက်သားတွေကဘာဖြစ်သွားမှာဘူးသီးနဲ့ရောရင်တော့ဘာနဲ့ဘာနဲ့ရောမလဲသူစိတ်မညစ်နဲ့တော့ဘုန်းကြီးဥပမာပြောပြတာဘုန်းကြီးတော့မမေ့တာဘူးနော်စွဲတော့လို့ဘုန်းကြီးပြောလိုက်တာပေါ့နော်ဝေနာနဲ့ငါနဲ့ရောမလားညံနဲ့ရောမလားဝေနာပေါ်တိုင်းပေါ်တိုင်းပါတယ်မဟုတ်ပြီးရမှာဝေနာဘောရဘောနဲ့ပြီးရင်ဝေနာနဲ့ဘာနဲ့ရောဝေနာငါထင်တော့ဘာနဲ့ရောဒိဋ္ဌိနဲ့ရောစိတ္တနဲ့မရောဘူးလားရှင်းတယ်နော်သဘောပေါ်ရလားဟုတ်ပြီဝေနာနဲ့ငါနဲ့မရောသေးရတဲ့နောက်တစ်ပတ်ရံနေတယ်ဝေနာခွာ၍အနိစ္စမြင်အောင်ကြည့်တဲ့ပါတယ်တော့ဝေနာခွာ၍အနိစ္စမြင်အောင်ကြည့်ဟုတ်ပြီအောက်ကအနေသာအပေါ်ကဝေဒနာပေါ့အောက်ကအပေါ်ကအနေသာတရားလေးကိုဝေနာကဖုံးထားတယ်အနေသာတရားလေးကိုဟောဘုရားကအနေသာမြင်အောင်ကြည့်ရမှာမို့လားခုတော့အနေသာမမြင်ဘူးတဲ့ဘာဖုံးထားလဲယောဂီတို့ငါပြောသီးမှလည်းစားမယ်နှစ်တည်းဘာဖုံးထားအခွန်ကဟုတ်ပြီစားရင်ဘာကိုခွာမှာအနေသာတွေ့ရင်ဘာကိုခွာမှာဟုတ်ပြီဝေဒနာလေးလိုက်ခွာလိုက်ရောတခြားတွေ့မလားအနေသာတွေ့မလား
သဘောပေါ်ရလားဟုတ်ပြီဒါပထမပထမပြောတဲ့ချမ်းမှတ်ထားဦးနော်ဝေဒနာခွာလိုက်ရင်ဘာတွေ့ဟုတ်ပြီအနိစ္စတွေ့တာတဲ့ဒါပထမနည်းရောရောနားလဲအောင်ပြောကြလားဟောဒီဝေဒနာလေးကဖြစ်လဲဖြစ်တယ်ပြည့်လဲပြည့်တယ်ဖြစ်လဲဖြစ်တုံးကရှိတယ်ပေါ့ပြည့်သွားတော့ဖြစ်တုံးကဝေဒနာပြည့်သွားတော့အနိစ္စဖြစ်တုံးကပြက်သွားတော့ဟောအပြက်တရားလေးကိုဖြစ်ကဖုံးထားတာအပြက်တရားလေးကိုရောကျွတ်သက်တာရှင်းတဲ့ခန္ဓာမှုတွေပေါ်နေပါတယ်ဆိုရင်အဖြစ်တွေ့နေတာဘာတွေ့ရအပြက်တွေ့ရလားအပြက်တွေ့ရလားဟုတ်ပြီအပြက်ကိုဘာဖုံးတာအဖြစ်ကလေးကဖုံးတာဘာဖုံးတာတော့ဟောဒီပြက်ကလေးကိုခေါ်လိုက်တခြားတွေ့မလားအပြက်တွေ့မလားဟောပြီးတော့ရှိသေးလားမရှိရင်ဆင်းရဲပါမလားသဘောပေါက်ရလားဟုတ်ပြီအပြက်ကိုဘာဖုံးတာလဲအပြက်ကဝေဒနာအပြက်ကအနေစာအပြက်ကအပြက်ကရှင်းရောရှင်းရလားအပြက်ခွာလိုက်ရင်ဘာတွေ့မှာလို့အပြက်တွေမှာပြတ်တော့ရှည်သေးလားမရှိရင်ဆင်းရဲပါမလားဟုတ်ပြီဒါရောကြီးတို့ဒါတင်ပြတာပေါ့နော်ဒါပေမဲ့ဝေဒနာခွာနည်းတွေလို့ဝေဒနာရှုတဲ့နည်းတွေကအများကြီးရှိတယ်ပေါ့နော်ဝေဒနာကိုတည့်ရရှုတဲ့နည်းခွာရရှုတဲ့နည်းအကြောင်းကိုသိမ့်ပဲရွှေရနီးဆိုပြီးတော့နီးတယ်အများကြီးရှိတယ်ပေါ့နော်ဆရာကြီးတော့ဘုန်းကြီးကတော့မတင်ပြတော့ဘူးတင်တယ်နော်အဲဒီစကားကြီးကနောက်ပိုင်းကနေတာကိုရွှေရစောစောအေးအောင်ပြောဖို့လိုသေးလားဝေနာကိုတက်ရရှုတဲ့နီးဝေနာကိုခွာရရှုတဲ့နီးဝေနာအကြောင်းကိုသိမ့်ပတ်ပြီးတော့ဝေဒနာပရိက္ခာနီးပေါ့ဘယ်နည်းကြီးလားဟုတ်ပြီတဲ့ရရှုတာကတော့ဒါရှင်းရှင်းလေးပါပဲဒုက္ခဝေဒနာကိုလည်းဖြစ်ဖြစ်ရှုဒုက္ခဝေဒနာကိုလည်းဥပေက္ခဝေဒနာအဲ့ဒါပါတဲ့ရရှုနေတာတဲ့ရရှုနေတာသိမ့်မတ်ရှုတယ်လို့ဆိုတာကဖတ်တတ်ပြစရာဖတ်တတ်ဖြစ်မှဝေဒနာဖြစ်မှာဖတ်တတ်ကတွေ့ထီတဲ့ဝေဒနာခံစားတယ်တွေ့ထီမှခံစားမှာမတွေ့ထီရင်ဖတ်တတ်ကအကြောင်းဝေဒနာကအကျိုးဖတ်တတ်ကဝေနာအကြောင်းကအနေစာဟောအကြောင်းကပဋိစ္စာအကျိုးကသမုပ္ပအကြောင်းကအကျိုးကပေါင်းလိုက်တော့ဟုတ်ပြီဝေနာဖြစ်ပေါ်ခြင်းအကြောင်းတခြားလားဖတ်တာလားအကြောင်းဖြစ်တဲ့ဖတ်တာလေးကငြိနာလားဖြစ်ပြီးတော့ပြက်တယ်ဟောဖတ်တာတရားလေးတောင်ဖြစ်ပြီးတော့အကြောင်းတရားတောင်ဖြစ်ပြီးတော့ပြက်ရင်ယူတရားရောမြဲပါမလားဒီကတော့ဝေနာဖြစ်ပေါ်ခြင်းအကြောင်းဖတ်တာကိုဖြစ်ဖြစ်ရှုတာဒီဝေဒနာပရိက္ခာဏီတဲ့အကြောင်းကိုကြိုတင်ပြီးတော့တတ်တာပေါ့အကြောင်းကိုကြိုတင်ပြီးတော့နှိပ်ကွတာပေါ့မှန်ရလားဟုတ်ပြီဖတ်တာတရားတွေဖြစ်ပြီးတော့ပြက်တယ်လို့ရှင်းနေတာဒီဘာလို့ဝေဒနာဖြစ်ခြင်းရဲ့အကြောင်းကိုဉာဏ်နဲ့သိမ့်ပိုက်ပြီးတော့ရှုတဲ့နည်းတဲ့ဝေဒနာပရိက္ခာဏီတဲ့ဘာလဲတော့အချင်းချင်းရင်ဝေဒနာပရိက္ခာဏီအကျဲဆိုရင်တော့ဝေဒနာဖြစ်ပေါ်ခြင်းရဲ့အကြောင်းဘာဖတ်တာလေးကိုဘာလို့ဉာဏ်နဲ့သိမ့်ပိုက်ပြီးတော့ရှုတယ်နီအဲ့ဒါဘယ်မှာတွေ့ရလို့ဆိုရင်တော့တိလက္ခဏဒီကသက်မှာပါတယ်ပေါ့နော်တိလက္ခဏဒီကသက်မှာပါတယ်ဝေနာပရိက္ခာနီသဘောပေါက်တယ်နော်အကြောင်းကိုကြိုတင်ပြီးတော့ဘာလို့နှိပ်ကွထားတာရေရောရိုက်တိုင်းပေါ့ဝေနာကိုယ့်တဏ္ဍာမှာစီရောကမဖြစ်ခြင်းကြိုတင်ပြီးတော့ဘာရှောင်းမှာအချိုးရှောင်းမှာပေါ့ဒီကြုံဖြစ်ခြင်းဘာရှားမှာလဲမကြတော့နားလေမှန်လားအဲ့ဒီသဘောအဲ့ဒီသဘောပါပဲနော်ဟုတ်ပြီအဲ့ဒါကဝေဒနာပရိက္ခဏီဝေဒနာခေါ်ရနေရွှေ့နေကတော့သူကဝိခံဘိတဝါဒီတဲ့ဖွင့်တော့အမနတိကိတဝါတဲ့ဝိခံဘိတဝါဒီအမနတိခွာရဆိုတာနှလုံးမသွင်းတာတဲ့ခွာရဆိုတာဗြဟ္မာဝေနာရှုနေတာပေါ့ကျွေးကျွေးနဲ့ဝေနာကပြင်းထန်ပြီးတော့ညံကအားသေးတော့မနိုင်ဖြစ်ဝေနာရှုလေလေညံဘဝဝမ်းထဲမှာဒေါမနတာဖြစ်လေဖြစ်နေမလားဝေနာကပြင်းထန်ပြီးညံကအားနေနေတော့ဝေနာကိုညံကဘာလို့နိုင်အောင်မရှုနိုင်ဘူးတဲ့မရှုတော့အဲ့တော့ဝေနာကိုဆက်မရှုတော့ဘဲနဲ့ရုပ်ပြောင်းရှုမယ်စိတ်ပြောင်းရှုမယ်မရဘူးလားဓမ္မဝေနာရှုနေတာနော်ရှုနေရတဲ့ဝေနာမနိုင်တော့ဘာလို့ရုပ်ပြောင်းရှုမယ်စိတ်ပြောင်းရှုမယ်မရဘူးလားဉာဏ်လေးကဝေဒနာနဲ့ခွာပြီးတော့ခဲပဲရောက်သွားရုပ်ဖက်ရောက်သွားတာစိတ်ဖက်
အဲ့ဒါအရှုခံပြောင်းရှုတာကိုပဲဝေဒနာခွာ၍ရှုတယ်နီးမှန်ရလားကမ္မထံပြောင်းရှုတာကိုပဲဘာလို့ဝေဒနာယောဂီတို့ဟောရံကုန်မြို့ရဲ့တလားမြို့ရဲ့မရှိဘူးလားရံကုန်မြို့ဘက်မှာကတ်ထားတဲ့သင်္ဘောတစ်စင်တလားဘက်ကိုပြောင်းနေတယ်ဆိုရင်ရံကုန်စိတ်ကဘာလို့မှာဟောခွာတာခွာတာဒီပြင်လင်းပြောင်းတာပြောင်းတာဒီပြင်လင်းပရမကတတိပ္ပဏ၄ပါးတဲ့ဝေဒနာကိုရှုနိုင်မလားရှုနေရံကမနိုင်တဲ့ခါကျတော့ကာယ ानु ပသနာတိပ္ပဏပြည့်တဲ့ရုပ်ကိုရှုမယ်သိတ္တ ानु ပသနာစိတ်ပြည့်ပြောင်းရှုမယ်ပေါ့နော်အဲ့တော့ဉာဏ်လေးရပါတော့ဝေဒနာခွာပြီးတော့ပါတော့ရုပ်ဘက်ကိုပြောင်းရှုတာစိတ်ဘက်ကိုသူ့ပြီးသားပြောပြတာတော့ဝိခံဘေတဝတိအမနတိကလေးတို့ကဝေဒနာကိုဆက်လက်ပြီးတော့ပါတော့နှလုံးမသွင်းတော့ဘူးဝေဒနာကိုရုပ်ပြောင်းပြီးတော့နှလုံးသွင်းတယ်စိတ်ပြောင်းပြီးတော့အဲ့ဒါဝယ်ပါတော့ဝေဒနာခွာ၍ရှုတဲ့နည်းတဲ့အဲ့ဒါဉာဏ်ဥတဲ့ပုဂ္ဂိုလ်ပေါ့ပါတယ်လို့ဟုတ်ပြီဉာဏ်ရတဲ့ပုဂ္ဂိုလ်ကတော့ခုနအတိုင်းပဲအောက်ကအနေစာအပေါ်ကပါတော့ဝေဒနာအောက်ကအပေါ်ကဖြစ်တုံးကဝေဒနာပြည့်သွားတော့အနေစာဖြစ်တုံးကပြည့်သွားတော့ဟုတ်ပြီဝေဒနာဆိုတဲ့ဖြစ်တရားလေးခေါ်လိုက်ရင်တခြားတွေ့မလားအပြက်တွေ့အပြက်မြင်အောင်ကြည့်ရမှာမို့လားရုပ်ကြည့်လဲရုပ်မတွေ့ရဘူးအပြက်တွေ့မှာအမှန်ပဲစိတ်ကြည့်လဲစိတ်မတွေ့ရဘူးအပြက်တွေ့မှာဝေဒနာကြည့်လဲဝေဒနာမတွေ့ရဘူးအပြက်တွေ့မှာမှန်ရလားဖြစ်တာတွေ့နေရင်သမထဖြစ်တာတွေ့နေအပြည့်တွေမှာဝိပဿနာအဖြစ်တွေ့နေအပြည့်တွေမှာရှင်းရောရှင်းရလားဟုတ်ပြီသဘောပေါက်ပြီပေါ့နော်ပေါက်ပြီဆိုရင်ယောဂီတို့နည်းနည်းလေးပြောပြမယ်ဟောတုပ္ပဝါဒမြင်သမီးတဲ့ရှင်တိဝလိရဲ့မေတော်ပေါ့ဘုသူမေတော်တို့ရှင်တိကြောင့်လေကို9နှစ်9ရက်ကိုယ်ဝန်ဆောင်ထားရတာတဲ့9နှစ်မကြဘူးလားခွန်းနဲ့အဲ့ဒီဒုက္ခတွေပြင်းထန်တော့တဲ့သုဘောသမီးကမြတ်စွာဘုရားဂုဏ်တော်တွေအာရုံပြုနေတာတဲ့ဘာတဲ့အာရုံပြုနေဝေနာတွေစိတ်မရောက်ဘူးဖေရောက်ဘုရားဂုဏ်တော်စီသောဘဂဝါဣတိပိအရဟံသောဘဂဝါဣတိပိသောဘဂဝါဣတိပိဝိဇ္ဇာသနာစိတ်ကလေးကဘယ်ရောက်ဘုရားဂုဏ်တွေရောက်ဝေနာတွေရောက်ရလားဘုရားဂုဏ်တွေကိုဆင်ခြင်တဲ့ဝေနာကိုပါတော့ခွာထားတာသဘောပေါက်ရလားဘုရားကုံတော်အာမြင့်သူသိကြရပါတော့ဝေနာတိရောက်တော့ဆင်းရဲနေမှာပေါ့ရှင်းပါရှင်းရလားအဲ့ဒါဘယ်သူတို့သုဘဝါဒမင်းသမီးဘုရားကုံတော်ကြီးအာယုံညွတ်နေတာအဲ့ဒါလည်းပါတော့ဝေနာခွာ၍ရှုတဲ့နည်းပဲဉာဏ်ရတဲ့ပုဂ္ဂိုလ်ပေါ့နော်နောက်ဆင်းတို့မဟာဒိဋ္ဌသုလဒိဋ္ဌညီကိုယောက်ရှိညီငယ်ကအိမ်တော်ကြတယ်အကိုကြီးကအိမ်တော်မကြဘူးတဲ့ညီငယ်ကအကိုကြီးကအကိုကြီးကယဟန်ဘုတ်သွားတယ်ပေါ့ယဟန်ဘုတ်တော့ညီငယ်ရဲ့အမျိုးသမီးကဟောဒီပုဂ္ဂိုလ်လူပြန်ထွက်လာရင်အမွေခွဲပေးရလိမ့်မယ်တပြေဘူးဆိုပြီးတော့လူသိုးတွေကိုပိုက်ဆံပေးပြီးအသက်ခိုင်းတယ်ပေါ့မာရိတကတော့ယူတတ်တာနော်တတ်တော့လူသိုးတွေကဝိုင်းထားတယ်ရှင်ပြောက်ကိုယူတတ်မယ်မတတ်နဲ့ဟုတ်နဲ့ငါရဲ့ဝိုင်းထဲမှာကိတ္တာတွေအပြစ်ရှိတယ်ကိတ္တာတန်းတန်းနဲ့ပြစ်တာတွေအပြစ်နဲ့ငါအသေးမခံနိုင်ဘူးတဲ့အဲ့ခဏစောင့်အောင်တယ်တရားထုံးမယ်ပေါ့ကိုရောကြီးမယုံဘူးတဲ့ဖြတ်ပြေးမှာပဲတဲ့သူတို့ယုံအောင်ဆိုပြီးတော့ကြောက်တုံးနဲ့ပေါင်ကိုရိုက်ချွတ်တယ်ကြောက်တုံးနဲ့ပေါင်ကျွတ်သွားတယ်နော်သွေးတွေမဖြတ်ဘူးလားရင်းစံနဲ့ဝေဒနာတွေမခံစားရဘူးလားဟုတ်ပြီအဲ့ဒီညမှာ तू ကဝေဒနာကိုမရှိဘူးတဲ့ तू ရဟန်းကနေငါစပြီးတော့တဲ့သူ့တိလာတွေစင်ကြယ်မှုရှိမရှိတိရတွေဆင်းခြင်းနေတာတဲ့မသိရင်တော့ဝေနာကိုမျက်နှာပြတ်ထားတဲ့ဘောပေါ့နော်ဝေနာကိုအာယုံမပြူဘူးတိရကိုပဲဆင်းခြင်းတော့စိတ်ကပဲရောက်တိရတွေရောက်နေတာဘယ်ရောက်လာလို့ဝေနာတွေရောက်ရလားဝေနာမတက်တာဘူးလားအဲ့ဒါပါတော့ဝေနာခွာ၍ရှုတဲ့နည်းဘာလဲတော့သဘောပေါက်ရလားဟုတ်ပြီအဲ့ဒါယောဂီတို့မဟာဒိဋ္ဌကုတော်ကြီးပေါ့နောက်ရှိသေးတဲ့ဥစဉ်တို့ဓမ္မကုဆရာတော်ကြားရမလားဓမ္မကုဟုတ်ပြီရှင်မင်းရနေပြီးတော့အမျိုးသမီးတယောက်ကိုလွတ်ပြီးတော့ဆရာတော်ဆွနှန်းခိုင်းတယ်မလားအမျိုးသမီးကကြောင်းညလာပြီးတော့အေးတဲတာမလားအဲတော့အမျိုးသမီးကမျိုးမျိုးပြောတဲ့ခါကျတော့ဆရာတော်က
မာသူ့ရဲ့ပေါင်ကိုပေါင်ဒါနဲ့ပြီးတယ်မို့လားသူ့ရဲ့ပေါင်ကိုပြင်းထန်တဲ့ခန္ဓာမွေမပေါ်ဘူးလားဟုတ်ပြီအဲ့ဒီနေရာမှာလည်းသူဝေနာရှုတာဟုတ်ရလားဘာရှုလို့စင်နာပဲမို့လားတိရသင်္ကြန်မှာတိရသင်္ကြန်တော့ပီတိတွေဖြစ်ပြီးတော့အဲ့ဒီပီတိကြမှာဖြစ်ဖြစ်ရှုတာနော်ငါတိရရင်စင်ကြဲတယ်ဆိုတော့ကိုယ်ကိုပီတိဖြစ်တာပေါ့အဲ့ဒီပီတိကြမှာဘာလို့ဖြစ်ပြရှုကြတာဒါလည်းဝေနာခွာ၍ရှုတဲ့နည်းပဲအဲ့ရောကြီးတို့ဝေနာပြင်းထန်လို့ရှိရင်တခုခုကိုအာယုံပြုနေပေါ့တခုခုအဲ့ဒါဆိုရင်တက်တာမယ်ပေါ့နော်အဲ့ဒါဘာလို့ဝေနာခွာ၍ရှုတဲ့နည်းသဘောပေါက်ရလားဟုတ်ပြီဒါဝေနာကြောင့်တင်ပြတာပေါ့နော်အဲ့တော့ခုနပါတဲ့ဝေနာနဲ့ငါနဲ့မရောစေရဝေနာခွာ၍နေသမြောင်ကြီးယောဂီတို့စထိုင်တဲ့အခါကျတော့စံချင်းမကြိုက်သေးရင်တရားဆရာမှကြောက်နေလိမ့်မယ်တဲ့ဘုန်းကြီးအမေရိကမှာသုံးလနေခဲ့တယ်ဟိုနယူဂျာစီကဒကမကြီးဘုန်းကြီးတက်ဂွေတောင်းပြီးတော့သူအိမ်မှာကြထိုင်တာဖုံးဆက်တယ်ဆရာတော်ဂွေနဲ့တပည့်တော်တော်ဆင်းပြီးတယ်တဲ့ပြီးတော့တရားတင်ရမှကြောက်တယ်ဗျာတဲ့ဆရာတော်ဂွေရပြီးရတယ်ရောမကြောက်တော့ဘူးတဲ့တရားတင်ရတာပြောနေတာဗျာတဲ့အဲ့တော့သဘောပေါက်သွားတာကိုသဘောပေါက်သွားရင်တရားခံရတာပါလို့ညံပေါ်တာကိုညံစိတ်ပေါ်ရင်ပြောနေမှာပဲညံစိတ်ပေါ်ရင်ဟိုသူကပရမတ်ကိုမြင်အောင်ကြည့်နေတာကိုပရမတ်ဆိုတာရက်နေလို့မရဘူးအမြဲတမ်းပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းယူနေတာမို့လားဟုတ်ပြီအဲ့တော့ယောဂီတို့တန်ခြင်းကြိုက်သွားရင်ယောဂီတို့ဒုက္ခဝေဒနာကြမ်းသားဝေဒနာဆိုတာကိုတော့နှုတ်သေးတော့ကြမ်းသားဝေဒနာတွေပေါ်နေတာပဲထင်အောင်ကြောက်တာပေါ့ထိုင်တယ်ထိုင်တယ်နဲ့နောက်ပိတ်တော့ကြရင်စံချင်ကြိုက်သွားရင်ကျမ်းသာဝိညာဉ်ရှာလို့တော့မတွေ့တော့ဘူးကျမ်းသာဝိညာဉ်ရှာလို့တော့ဟောနောက်ကဟောဓမ္မကြီးတွေငယ်စဉ်တုန်းကအမေကနေထမင်းချက်ခိုင်းတယ်တဲ့ထမင်းကမချက်တတ်ဘူးတဲ့သမီးတို့ကမှထိုင်နေရမယ်ငှို့လေးထိုင်နေရမှာပေါ့ထမင်းမွေလိုက်မာမာလားပြော့မာလားတွေ့ရင်နေရတယ်မို့လားချင်းနဲ့မာတဲ့ခါလဲမာမာပဲပြော့တဲ့ခါလဲတူးတဲ့ခါလဲသူ့မှာပဲတူးလည်းချက်တာချက်မာလည်းချက်တာချက်တွတ်လည်းချက်တာချက်ချင်းချင်းနဲ့ချင်းကြတော့မပျော်လွန်းမမာတော့ထမင်းကောင်းကောင်းချက်တာရောထမင်းနဲ့ထိုင်နေလားမချက်တတ်ခင်တော့စိတ်တွေဆင်းရဲတာနော်မချက်တတ်ခင်တော့ချက်တတ်တော့အဆင်းရတော့မို့လားဟုတ်ပြီရဲ့မတရားလည်းမထိုင်တတ်ခင်ပါလို့ထိုင်တတ်သွားရင်သဘောပေါ်ရလားဟုတ်ပြီဘယ်ရမဆိုလောကတင်တာပါတယ်လို့လောကတင်တာမို့လားသမင်းချင်းချင်းနဲ့ချက်တက်သွားတယ်ပေါ့သမင်းချင်းချင်းနဲ့စပိန်စီစီနဲ့ခမ်းမောင်းမောင်းနဲ့ဟုတ်ပြီဗရမတော်ကစပိန်စီကငါလဲမာလာရဲ့တိုက်မာလာရဲ့ညိုရဖြစ်တယ်မို့လားရှားရှားစီးတာတော့ပါတော့ထိတ်ချမ်းသာသွားတယ်မို့လားအလုတ်ဆိုတာအလုတ်ကဒီနာအဲ့တော့အမြဲတမ်းထိုင်မှုရည်ကြည်ပါတယ်။အိမ်ရောက်ရင်အနည်းဆုံး15မိနစ်တော့ထိုင်။အနည်းဆုံးဟုတ်ပြီဒီနေ့24နာရီရှိရနော်။ဘယ်လောက်ရှိတော့24နာရီ15မိနစ်တော့ထိုင်နေမထိုင်နေ။ဟုတ်ပြီအိယာဝင်15မိနစ်ထိုင်။အိယာဒါလည်းထိုင်နေမထိုင်နေ။သဘောပေါက်ရလား။အဲထိုင်နိုင်ရင်တဲ့ဘုန်းကြီးတို့တားမွေးကြည့်ပွားရတယ်မှာဘုန်းကြီးဝါတွင်းကြရင်ဟောပါလေတခါလေးတယောက်ကလေးဘင်းကမောင်းပြီးတော့နေကြရင်တော့လာနာတာသူနားတဲ့ချိန်ဘုန်းကြီးကတရားဟောတော့သူ့တော့အောင်းနေပြီပေါ့လေကိုယ့်ကိုဟောတာဟုတ်နောက်တင်းကြတော့သူကကားလာကြိုတယ်တပည့်တော်ကြိုပို့တပည့်တော်တောင်းယူတယ်ဖရာတဲ့အရင်နေ့တည်းကဆရာတော်တရားတော်တပည့်တော်ကအဲ့အဲ့ချိန်ဖရာနားယူချိန်ဖရာဆရာတော်တပည့်တော်ဒီဘုန်းကြီးကငါအဲ့ချိန်လာဟောနေရမှာလို့အပြစ်တင်ပြီတဲ့ဒီချိန်ကျရင်တော့ငါလည်းသေးမှာပဲငါတရားလေးထိုင်မှသူတရားထိုင်တာတဲ့သူကတော့တဏှာရမစဘူးမနစ်20ဆမနစ်တဲ့ကိုထိုင်နိုင်ပြီလို့ဆိုရင်နောက်ထပ်9မိနစ်တို့တယ်မနစ်စိတ်ထိုင်တယ်ပေါ့မနစ်တဲ့ကိုရတာထိုင်နိုင်ပြီလို့ဆိုရင်နောက်ထပ်9မိနစ်တယ်နိုင်ဝက်ဖြစ်သွားတာပေါ့အဲ့ဒီကနေပြီးတော့တွေးတွေးနဲ့တဏှာရထိုင်နေတော့တာပေါ့မနစ်တဲ့7နာရီလောက်ကိုတစ်ချိန်နဲ့ညနေဘက်ကိုတစ်ချိန်နဲ့ဒီပြီးတော့ကောင်းကောင်းထိုင်နေသွားပြီဗျာတဲ့ဆရာတော်ကိုကျေးဇူးတင်လိုက်တာတဲ့အထိုင်နောက်ခင်တော့ပါလို့ဘုန်းကြီးကိုပြစ်တင်နေတာတဘောပေါ်ရလားရောရင်များလည်းပဲတနာရီလုံးမလေးကျင်ပါနဲ့ရောက်တဲ့ခါကျရင်မိနစ်20ကိုထိမိမိထိုင်မိနစ်20ကို20ရသွားရင်နောက်တော့5မိနစ်တို့မှန်လားဟုတ်ပြီတနာကြောင်နဲ့ထိုင်ရင်ထိုင်မ
မနစ်စိတ်ပဲပေါ့တရားသွားရင်ပါတော့မတရားဘူးနော်ချီမိမိနဲ့ထိုင်ရမှာအဲ့ဒါ5မိနစ်တိုးလောက်ရတာလေနာရီဝက်ပေါ့တဖြည်းဖြည်းတိုးတာပါ35မိနစ်မိနစ်40 45မိနစ်50တိုးသွားမှာမို့လားအဲ့ဒါထိုင်ရတာမှာပေါ့နော်ဟုတ်ပြီဒီနေ့တော့ဒါတော်တော့ပါပြီပေါ့နော်ဟုတ်ပြီဆိုပြီးတော့ဒီကကြီးပြောသွားတယ်မသိဆရာဘုရားအာသရိယဓမ္မပူဇော်ပူဇော်ရန်အတွက်ဩကာသကတော်ကျူးဖြင့်ကတော်ကြပါကုန်စို့ဩကာသဩကာသဩကာသကာယကံဝစီကံမနောကံသဗ္ဗဒေါသခတ္တိနောပြစ်တုကိုကြောက်ပါစီခြင်း